Poco C65 ပါ RAM 8256GB version ကို3,890,000နဲ့ဝယ်ယူရရှိနိုင်မှာဖြစ်ပါတယ်ဘာတွေပါတော့ကြည့်အောင် Poco C65 ကိုဒါ puppet color လေးပါဗောနော် puppet color လေးလှပါတယ် match fitness ပဲဗျနောက်ကတော့ခဏလေးရှင်းကြည့်အောင် user guide ပါမယ်ပြီးရင်ကျွန်တော် warranty cap ပါမယ်ဖုန်းက18W charging စပို့ပေးပြီမယ်10W charging ကောင်းမယ်ထည့်ပေးထားတာတွေ့ရတယ် Type C ဂျိုးလေးပါပါမယ်ပါဝင်တဲ့ specification တွေကိုသူဒီပေါ်မှာရေးပေးထားရပါတော့ Poco C65 Helio G85 ကိုသုံးထားတယ်50 megapixel AI traffic camera ပါမယ် screen size က 6.74 inch HD plus resolution နဲ့ပဲကြည့်ရမယ် LCD 90Hz refresh စပို့ပေးမယ်ပေါ့နော်ကျွန်တော်ဖုန်းကတော့18Wစပို့ပေးတယ်ဒီမှာရေးပေးထားတယ်ပေါ့နော်ဘူးထဲမှာပါတာကတော့10W ပဲထည့်ပေးထားတယ်ဘက်ထရီ 5000 mAh ပါဒီကောင်က Redmi 13C ကို Poco version အနေနဲ့ထွက်တဲ့ model ပေါ့နော်ဒီကခွာလိုက်မယ် Poco C65 လေးရဲ့ big quality design အသားနာပါကျွန်တော်တို့မြင်တွေ့ခဲ့ဘူးတဲ့ Redmi 13C နဲ့တော်တော်ဆင်တယ်လို့ပြောလို့ရတယ်ပေါ့နော်နောက်က matte finish လောက်ထားပြီးမဲ့တကယ်လို့အစီရပါတယ်နော်သူ matte finish ကထင်နိုင်တယ်ဒီ back cover လည်းလုံးဝ flat cover flat frame design ကိုပဲပြန်သုံးထားတာကိုတွေ့ရတယ် global version ဖြစ်သွားတာနဲ့အညီကတော့ကျွန်တော်ဒီမှာ CE တစ်စိတ် logo လေးပါတယ်နောက်တစ်ခုကကျွန်တော် Poco တွေအားလုံးဒီ global အနေနဲ့ပဲထွက်ပါတယ် China အနေနဲ့မထွက်ဘူးပေါ့နော် Google service ဘာညာပါပြီးသားတခါလေဖုန်းရဲ့ back cover တက်ချာအသားနာကတော့ဟို Poco ရဲ့ထုံးစံတိုင်းဒီပေါ့နော်ဒီအပေါ်နားမှာတော့ဒီ glossy finish ပုံစံမျိုးလေးထည့်ပေးထားတာကိုတွေ့ရလိမ့်မယ်ပေါ့နော်ဒီကောင်ကတော့ဒီနားလေးကတော့ပို့ပြီးတော့လက်ရထင်နိုင်တယ်ဒါပေမဲ့တော်တော်ကြီးကတော့လှတယ်မြင်တွေ့ရတဲ့ကင်မရာ setup ဘာညာအားလုံးဒီကျွန်တော်တို့တွေ့ဘူးတဲ့ 13C နဲ့အားလုံးအတူတူပါပဲကင်မရာမှာဆိုရင်50 megapixel main camera ပါမယ်2 megapixel macro camera ရဲ့2 megapixel depth sensor လေးထည့်ပေးထားတာဖြစ်ပါတယ်ရှေ့မှာတော့8 megapixel selfie camera ပါဝင်မှာဖြစ်ပါတယ်ကင်မရာဘန်လေးကကျွန်တော်တို့မဆိုးသလောက်လေးထွက်တာကိုတွေ့ရမယ်ဖုန်းရဲ့အထူနေကတော့ 8.1mm ပဲရှိပြီးအလေးချိန်195 gram ဆိုတော့ပေါ့တဲ့ထဲမှာပါပါတယ်ဒီဖုန်းရဲ့အပေါ်ဘက်မှာတော့ကျွန်တော် 3.5mm audio jack ပါမယ်ဒီဘက်ဘေးမှာတော့ volume up down power button ပါမယ် power button မှာပဲ side mount fingerprint လေးကိုထည့်ပေးထားတယ်အောက်ဘက်ချက်မှာတော့ကျွန်တော်ဒီမဲ့ speaker တစ်လုံးပါမယ် type C ပေါ်ပါမယ် mic ပါမယ်ကျွန်တော်ဒီဘက်မှာတော့ SIM slot လေးကိုထည့်ပေးထားတာတွေ့ရမှာဖြစ်ပါတယ်အဲ့တော့ကျွန်တော် SIM slot လေးတစ်ချက်ကြည့်အောင်ပါ SIM card ကတော့ 3 card slot ဖြစ်တဲ့အတွက်ကြောင့် SIM card 2 card memory card ပြိုင်တူထည့်သွင်းပြုံးပြနိုင်မှာဖြစ်ပါတယ်screen size အနေနဲ့ကတော့ 6.74 inch IPS LCD ကိုသုံးထားတယ် 90Hz refresh support ပေးပြီးတော့ကျွန်တော် HD resolution နဲ့ပဲကြည့်ရမှာပေါ့နော် Poco တစ်စိတ်ကြီးမြင်ပြီးမလဲပါနဲ့သုံးရတာ MIUI 14 နဲ့ပဲသုံးရမှာပေါ့နော် Poco MIUI 14 ပဲသုံးရမှာပါအဓိကဒီကောင်ကဘာသက်သာသွားအောင်ဆိုတော့ကျွန်တော်တို့ဒီ Redmi 13C 8256ကို4,290,000 4,390,000ပေးဝယ်ရတဲ့အချိန်မှာအခု Poco အခုကျွန်တော်တို့ Thai Global အလုံးတွေဝင်လာတဲ့အချိန်မှာဒီကောင်က389ဆိုတော့ဈေးနှုန်းတစ်ခုအနေနဲ့တော့တန်သွားပြီလို့ပြောလို့ရပါတယ်ဒါကျွန်တော်တို့ Redmi ရဲ့ China version တွေကို global အနေထားမှာထုတ်တဲ့အခါမှာ Redmi အနေနဲ့ထွက်တယ်လို့ Poco ဆိုပြီးတော့လည်းထွက်တယ်ပေါ့အဲ့တော့ Redmi 13C လို့မှာပဲပေါ့နော်သူရဲ့ဒီချင်းနေ bezel တွေကတော့ထူတယ်ဟောဒီမဲ့မကောင်းတဲ့အချက်ကဗျာဟိုပုံမှန် Tecno တို့ Infinix တို့မှာတော့ဒီ punch hole လေးနဲ့လာတဲ့အချိန်မှာ bright to performance ကောင်းပါတယ်ဆိုတော့ Xiaomi ကဒီမဲ့ notch နဲ့ပဲလာတယ်ပေါ့နော်ဒါ Poco C65 မှာကဲဒါကတော့ကျွန်တော် Poco C65 ကိုမြင်တွေ့ရမယ့်အနေထားဒီမဲ့ကျွန်တော် Poco တွေကနော်မြင်ပါလိမ့်မယ်ဒါ MIUI ကို Poco အတွက်ထုတ်တဲ့ version ပေါ့ဗျာ MIUI 14နဲ့ပဲသုံးရမယ် Google service တွေတခါတည်းပါတယ် Poco C65 နဲ့ပတ်သက်ပြီးတော့လည်းကျွန်တော်သိပ်ပြီးတော့အများကြီးပြောစရာမရှိပါဘူးဘာလို့ဆိုတော့ Redmi 13C နဲ့ကအကုန်လုံးဒီပါတူနေတာမို့လို့ပါเนาะပြီးရင်ဒီမဲ့ကျွန်တော် brightness ကတော့လင်းတဲ့အဲမှာတော့ထည့်လို့ရတယ်ဒါပေမဲ့ကျွန်တော်တို့ဒီအလင်းရောက်များတဲ့နေရာတောင်နေရာအောက်ထဲကြည့်ရင်တော့နည်းနည်းလေးမျက်စိအားဆိုင်ရမယ်အနေထားတော့ရှိနိုင်တယ် peak brightness ကဒီကောင်က450 500ဝန်းကျင်လောက်ပဲရမယ် display မှာဆိုရင်ကျွန်တော် refresh rate က default မှာထားပြီးသုံးရင်တော့သူက60 to 90 Hz ချိန်ပေးမယ်ပေါ့ customer ဆိုရင်တော့ကိုကအမြင့်ဆုံး90 Hz ဆိုလဲ90 Hz ထားခဲ့လို့ရတယ်ဒါပေမဲ့ကျွန်တော်ကတော့ပုံမှန် usage သုံးတဲ့သူဒီဖုန်းကိုသုံးမယ်ဆိုတော့ default မှာထားပြီးသုံးပေါ့လိုအပ်ရင်လိုအပ်တယ်လို့ချိန်ကြီးပေးတာပို့ပြီးတော့ကျွန်တော်တို့အတွက်အဆင်ပြေတယ်နောက် color change ဆိုတာရှိတယ်အဲ့ဒါတော့ဟိုကိုယ့်ရဲ့ LCD ကိုပို့ပြီးတော့အယောင်တွေတောက်တောက်ကြည့်ချင်တော့ saturated ကိုပြောင်းလိုက်ပေါ့နော်အဲ့ဒါဆိုရင်တော့ပို့ပြီးတော့အယောင်
ဆိုတောက်ပူကြည့်ရမယ် BFIC ကတော့ကိုကြည့်နဲ့ content ပေါ်မှာလိုက်ပြီးတော့အယောင် color လေးတွေကို saturate လုပ်ပေးတာပေါ့နော်အရင်တောက်ပချင်တော့ saturate မှာထားပြီးတော့ကြည့်ပါအယောင်တွေကိုနောက် standard ကတော့ကျွန်တော်တို့ဒီ color temperature တွေကိုစိတ်ကြိုက်ကျွန်တော်တို့ warm tone တွေ custom cool warm ဆိုပြီးတော့ပြောင်းလို့ရပါတယ်ဒီမှာတော့ကျွန်တော်တို့ sender က BFIC နဲ့ပဲစမ်းပေးခဲ့ပါမယ်နောက် reading မှုပါမယ်ပေါ့နော်ဒါ icon feature ပုံမှန်ပါနေကြဒီ reading မှုကိုဖွင့်သုံးမယ်ဟေးဆိုရင်ကျွန်တော်တို့ဒီဘယ်လိုပြောမလဲ blue light ကိုပိတ်ပြီးလိုက်တဲ့အတွက်အဝါရောင်ဘက်တန်းသွားတယ် paper ပါတယ် paper မှာလည်းနေကိုကျွန်တော်ကြည့်ရင် color temperature full color black and white ပဲထားလို့ရတယ်เนาะအဲ့ဒါကျွန်တော်တနည်းကဟို Honda ဖုန်းတွေမှာပါတယ် paper မှုလိုမျိုးပဲဒီမဲ့ black and white ထားလိုက်မိုက်တယ်ပေါ့နော်အဲ့ဒါတော့ကျွန်တော်တို့ပုံပြီးဟိုစာဖတ်မဲ့သူအတွက်ဆိုရင်တော့ဒီ paper တွေကိုသွားပြီးရင်ဒီမဲ့ black and white ထားလိုက်ပေါ့နော်အဲ့ဒါဆိုမျက်လုံးလေးနည်းနည်းထိတာတက်တာလိမ့်မယ်ဟိုစာဖတ်တယ်လို့အတွေ့အကြုံနဲ့ပိုရမယ်ပေါ့ကဲထားပါအဲ့တော့ကျွန်တော်တို့ reading မှုကိုလောလောဆယ်ပိတ်လိုက်ပါတော့မယ်เนาะ reading မှုပိတ်လိုက်ရင်เนาะနှက်ကိုအနေထားတိုင်းပြန်ရပါလိမ့်မယ်ပါဝင်တဲ့ SOC G85 ကပုံမှန် daily drive သုံးမှုအတွက်ကတော့ကျွန်တော်တို့ကောင်းအဆင်ပြေတဲ့အနေအထားမှာရှိတယ် Android version 13နဲ့ကျွန်တော်တို့သုံးရမယ် memory extension ကတော့သူက 8GB ထိရတယ်လို့ပြောတယ်ပေါ့နော်အဲ့ဒါကျွန်တော် addition setting ထဲမှာတစ်ချက်ကြည့်အောင်ဒီမှာ additional setting ထဲမှာ memory extension เนาะ memory extension 8GB ထိထားလို့ရပါတယ်เนาะ app ထဲမှာကျူတဲ့ app ပါပါတယ်ကျူတဲ့ app ပါတဲ့အတွက်ဘယ်လိုဟို Facebook နှစ်ခုတို့ YouTube နှစ်ခုတို့ Mobile Legends နှစ်ခုတို့ထားပြီးစော့လို့ရမယ်နောက် application lock ခတ်ချင်ရင်ခတ်လို့ရမယ်ပေါ့နော်နောက်ထပ်ကကျွန်တော်ကင်မရာလေးတစ်ချက်ဆန်းကြည့်အောင်ပေါ့နော်ကင်မရာကတော့ကျွန်တော်အားလုံးသိတဲ့အတိုင်း50 megapixel main camera ပါမယ်ပေါ့နောက် budget smartphone ဖြစ်တာနဲ့ညီကင်မရာကြီးကိုတော့အရင်ကြီးတော့မမျှော်လင့်ပါနဲ့ပါတဲ့ feature တွေကဒီမဲ့ time lapse ပါမယ်ကျွန်တော်တို့ဒီမှာ video ပါမယ် photo ပါမယ် portrait ပါမယ် night ပါမယ်50 megapixel ပါမယ်ပေါ့နော်တကယ်လို့ကိုက50 megapixel နဲ့ရိုက်ချင်50 megapixel နဲ့သွားထားပြီးရိုက်လိုက်ပေါ့နိုင်မှုဆိုပြီးတော့အဲ့တော့ကျွန်တော် more feature တော့မတွေ့ရတော့ဗီဒီယိုကတော့ 1080p 30fps ပဲရိုက်လို့ရပါလိမ့်မယ် 1080p ဟုတ်တယ်เนาะကျွန်တော်ဟို fps အနေနဲ့လည်း 30fps ကအများဆုံးပဲရိုက်လို့ရတယ် 16fps ချိန်လို့မရဘူး 720p ရဲ့ 1080p 30fps ကအများဆုံးပါကင်မရာပုံထွက်အနေထားပါညာတော့ကျွန်တော်တို့အနောက်မှာ sample ကြည့်လို့ရအောင်ထည့်ပေးလိုက်ပါမယ် sample photo အချို့ကိုထည့်ပေးလိုက်တယ်ပေါ့နော်ပုံမှန် studio ထဲမှာရိုက်တဲ့ဒါအယုတ်လေးတွေ pan လေးတွေပါညာရိုက်တဲ့နေရာမှာတော့saturation ဖြစ်တဲ့ color လေးတွေထွက်တာကိုတွေ့ရတယ်အရင် over saturated တော့မဖြစ်ဘူး Android smartphone တစ်လုံးအနေနဲ့ရတဲ့ရုပ်ထွက်ကအဆင်ပြေတယ်ဆိုတဲ့အနေထားမှာရှိပါတယ် selfie camera ရိုက်တဲ့နေရာမှာတော့ပုံမှန်တိုင်းပဲအလင်းရောင်အခန်းစလိုက်နေတဲ့နေရာမှာ noise ထားတယ်ပုံမှန်အလင်းရောင်ရှိတဲ့နေရာမှာကောင်းလေးကာရိုက်တဲ့ဟိဆိုရင်တော့အဆင်ပြေတဲ့ပုံထွက်ကိုရတယ်ပေါ့ main camera portrait တွေ photo မှုတွေကတော့ဒီကျွန်တော်တို့ဒီဈေးဝန်းကျင် Redmi ဖုန်းတွေရဲ့ထုံးစံတိုင်းပဲ OS မပါဝင်တာဖြစ်တဲ့အတွက်ကတော့ကျွန်တော်တို့ကလက်လေးကိုတက်ပုံရိုက်တဲ့အခါမှာငြင်းလေးထားပြီးတော့ရိုက်အလင်းရောင်ကောင်းရိုက်ရတဲ့နေရာမှာရိုက်ရင်အဆင်ပြေတဲ့ပုံထွက်ကိုတော့ရမှာသိကြတယ် Android smartphone ပဲဖြစ်တာနဲ့ညီကင်မရာကိုတော့အများကြီးမမျှော်လင့်နဲ့နမူနာရိုက်ထားတဲ့ပုံတွေကြည့်လို့ရအောင်တော့တော်တော်များများဒီမှာထည့်ပေးလိုက်ပါတယ်ကျွန်တော် Gyro ပါမပါလေးစမ်းကြည့်အောင်နော် Gyroscope မပါပါဘူးဒီမှာ Gyroscope တက်မှာ Gyroscope က no ပေါ့နော်အဲ့တော့ sensor မပါဘူးဟဲ့ဆိုရင်ဟို PUBG ဆော့မဲ့သူတွေပါညာကတော့ဒီကောင်ဒီဝယ်ဖို့အဆင်မပြေဘူးပုံမှန် daily drive သုံးဖို့အတွက် G85 နဲ့သုံးချင်တယ်8256ကို3,900,000ဝန်းကျင်နဲ့ရချင်တယ်ဟဲ့ဆိုရင်တော့ဒီကောင်ကအဆင်ပြေလိမ့်မယ်ပေါ့နော်ကျွန်တော် Gyro sensor လုံးဝမပါပါဘူး G85 သုံးထားတဲ့ Poco C65 မှာ graphic setting ဘယ်လောက်ရတော့ကြည့်မယ်ပေါ့နော်graphic ကကျွန်တော်တို့ဒီမှာမြင်တဲ့အတိုင်းပေါ့နော် graphic က ultra frame rate ကတော့ high အနေနဲ့ကျွန်တော်တို့ဆော့လို့ရပါတယ်သူက recommend ပေးတာတော့ graphic ကို medium နဲ့ထားပြီးတော့ဆော့ပေါ့နော် medium high ဆိုပို smooth ဖြစ်မယ်လို့တော့ recommend ပေးထားတာကိုတွေ့ရပါတယ်အဲ့တော့ဟိုပြောချင်တာလဲဒီ G85 ကတော့အရင် gaming ဆော့ဖို့အတွက် strong တဲ့ထဲမှာတော့မပါဘူးဒီ SIO system တော့ပိုကောင်းတာမှန်ပေမဲ့ဟို heavy usage အတွက်ကတော့မစင်စားသေးဘူးပေါ့နော်ကျွန်တော်အတန်နဲ့ရုပ်ထွက်လေးစမ်းကြည့်အောင်ပေါ့နော်အတန်တော့ဒီ Android smartphone ရဲ့ထုံးစံတိုင်းတော့ဒီမှာကျွန်တော် speaker တစ်လုံးပဲပါတယ်ပေါ့နော်ကျူတဲ့ speaker ပါမလာဘူးဒါပေမဲ့ဒီ Poco တို့ Redmi တို့အနေနဲ့တော့ကျူတဲ့ speaker တွေထည့်ပေးလိုက်ရင်တော့ပိုကောင်းတာပေါ့ဗျာအဲ့တော့မပါတော့လဲလက်ရှိအနေထားတိုင်းမှာဘယ်လောက်ထိကျွန်တော်တို့မိုက်လားအဆင်မပြေဘူးလားကြည့်ရအောင်ပေါ့
Grace leading us, and love is all we'll ever trust. Yeah, no, I don't wanna waste what's left. And on we'll go through the wastelands, through the highways, till my shadow turns to sun rays. And on we'll go through the wastelands, through the highways, and on we'll go. Finding life along the way, melodies we haven't played. No, I don't want no rest. Echoing around these walls, fighting to create a song. I don't wanna miss a beat. And on we'll go through the wastelands, through the highways, till my shadow turns to sun rays. And on we'll go through the wastelands, through the highways, and on we'll go. And we'll grow in number, fueled by them to see the horizon, turn us to thousands. And we'll grow in number, fueled by them to see the horizon, turn us to thousands. And on we'll go through the wastelands, through the highways, till my shadow turns to sun rays. And on we'll go through the wastelands, through the highways, and on we'll go.ဒီမှာမြင်တွေ့တဲ့အတိုင်းပဲပေါ့နော်ကျွန်တော်တို့ပုံမှန် mono speaker တွေမှာတွေ့နေကြအတန်အကျယ်နှုန်း111 decibel လောက်တက်တာကိုတွေ့ရတယ် speaker ကတစ်ခုကောင်းတာကအရင်ထုံထုံကြီးမနေဘဲနဲ့ bass ဆန်ပါညာလဲရှိတဲ့လောက်ရှိတဲ့အတန်ထွက်မျိုးကိုတော့ရတယ် display ကကြတော့ကျွန်တော်တို့ဒီလိုမျိုးကြည့်မယ်ဟိဆိုရင် viewing angle နေတာရယ် brightness နေတယ်လို့ပြောလို့ရတယ်ဒါပေမဲ့ color ပေါ့နော် color ပြတဲ့နေရာမှာဒီ budget smartphone တွေထဲမှာတော့အယောင်တင်းတင်းရင်းလေးပြနိုင်တာတွေ့ရတယ် HD resolution ဖြစ်တာကြောင့်တော့ကျွန်တော်တို့တိကျကတ်ကြည့်မယ် end user မျက်လုံးနဲ့တော့သိချင်မှသိမယ်ကျွန်တော်တို့ကြတော့ pixel လေးတွေနည်းနည်းဖော်တာဖြစ်တယ်လို့လည်းခံစားချက်ကိုတော့ရပါတယ်ဒါကသူ display နဲ့ဒါကျွန်တော်တို့အတန်ကိုဆန့်ခဲ့တဲ့ result ကိုပြောပြပေးတာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီနေ့ Poco C65 လေးကို unboxing လုပ်ပြီးတော့ first impression အနေနဲ့ပြောရရင်တော့သူရဲ့ build quality design ဒါနာမြင်မှုခဲ့တဲ့ Redmi 13C မှာလိုပဲ plastic back plastic frame ကိုပဲလောက်ထားတာမှန်ပြီးမဲ့အဝေးကကြီးလိုက်တဲ့ဟိဆိုရင် Apple Mid ဖုန်းတစ်လုံးလို့ထင်ရအောင်ဒီဇိုင်းအနေထားတတနာနာနဲ့လုပ်ပေးထားတာကတော့ပိုမိုက်တဲ့အချက်မကောင်းတာတော့ display မှာဗျာ punch hole လေးနဲ့ထည့်ပေးလိုက်တဲ့ဟိဆိုတော့ပို perfect ဖြစ်မယ်ရုပ်ထွက်အနေထားကတော့မစိုးဘူး color လေးပြတာအဆင်ပြေတယ်ဒါပေမဲ့ကျွန်တော် brightness လေးကတော့နည်းနည်းနေတယ်ဆိုတဲ့ခံစားချက်မျိုးကိုရတယ် speaker ကတော့mono speaker ပဲပါမယ်ပါတဲ့ speaker ကတော့ budget smartphone တွေမှာဆိုရင်တော့နားထောင်လို့အဆင်ပြေပြေအတန်ထွက်တဲ့အနေထားတစ်ခုမှရှိတယ်နောက်ထပ်ကျွန်တော်တို့ battery က 9000 mAh ပါတာမှန်ပြီးမဲ့ဒီသူ့ရဲ့ဒီအသွင်းခေါင်းက80 watt support ပေးတယ်ဘူးထဲမှာ Redmi ရပဲပြောပြော Xiaomi ပဲပြော Poco ပဲပြောပြောဗျာ80 watt ခေါင်းမထည့်ပြီးနဲ့10 watt ခေါင်းပဲထည့်ပေးလိုက်တာတော့တိတ်သဘောကျစရာမရှိဘူးပေါ့ဗျာ80 watt တစ်ခါလေးထည့်ပေးလိုက်ရင်ပြီးနေတာပဲလားတော့၄သိန်းသားကက်ရောင်းနေပြီပဲကျွန်တော်တို့ပါဝင်လာတဲ့ SoC G85 ကတော့
အားလုံးလည်းဒီ G80 series တွေနဲ့ပတ်သက်ပြီးသိမှာပါအရန် gain heavy usage အတွက်ကတော့အဆင်ပြေမှာမဟုတ်ဘူးအထူးသဖြင့် PUBG ဆော့မဲ့သူဆိုရင် Gyro မပါတဲ့အတွက်ဒီဖုန်းကဝယ်သင့်တဲ့အနေအထားမှာမရှိဘူးပုံမှန် daily drive သုံးမဲ့သူအတွက်ကတော့ကျွန်တော်တို့ဂျားထဲမှာမြင်တွေ့နေကြဒီ ZUNBOXING တို့ဘာလို့ထပ်တော့ဒီ G85 SoC ကတော့အဆင်ပြေတဲ့အနေအထားမှာရှိတယ် daily drive သုံးဖို့အတွက်ပိုကောင်းတယ်ပေါ့ဗျာဒီ ZUNBOXING နဲ့ချင်းနေဟိဆိုရင်ပါတဲ့ကင်မရာကတော့ဒီ Android smartphone တွေထဲမှာတော့အယောင်လေးတွေရိုက်တဲ့နေရာမှာတော့vivid ဖြစ်တယ်ဆိုတဲ့ကာလာကိုရတယ်ရိုက်လိုက်ရင်အရင်ကြီးကျွန်တော်တို့ဘယ်လိုပြောဒီ saturate ဖြစ်တဲ့ပုံအနေထားကိုတော့မရှိဘူးဒါပေမဲ့ကိုကရိုက်မဟိဆိုတော့လက်လေးကိုဟိုငင်းငင်းကင်ထားရိုက်အလင်းရောင်ကောင်းတဲ့နေမှာရရင်တော့အဆင်ပြေတဲ့ပုံထွက်ကိုရနိုင်ပါတယ်အဓိကကကျွန်တော်တို့ဒီ Poco C65 လေးကို unboxing လုပ်ပြီးတော့ပြန်မိတ်ဆက်ပေးတဲ့ဟိဆိုတာဒီ3သိန်းနဲ့4သိန်းကြားထဲမှာ Redmi လည်းမကြိုက်ဘူး Tecno တွေ Infinix တွေလည်းမရွေးချင်ဘူးဟိဆိုရင်ဒီ Poco C65 8256ကလည်း3သိန်း9000ဝန်းကျင်ပဲဈေးကွက်ထဲမှာရှိတော့ပါတယ်ဆိုတာသိသိချင်းလို့unboxing လုပ်ပြီးတော့ပြန်မိတ်ဆက်ပေးတာဖြစ်ပါတယ်အဲ့တော့ဒီနေ့ဗီဒီယိုလေးကိုဒီမှာနေအဆုံးသတ်ပါမယ်အားလုံးဘိုင်းဘိုင်ပါခင်ဗျာ